အမြဲတမ်းဆန့်ကျင်ဘက်အနေနဲ့ဟိုအက်စတန်ပေါ်လေကျွန်တော်တို့ရန်လုံနေမယ်ရန်ဖြစ်နေမယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့လူကျင်တဲ့မြို့သားသွေးစင်ညီညွတ်ရေးမြို့သားရတဲ့တိုင်းပြည်သူဘလို့မှတိဆောက်လို့မရနိုင်ပါဘူးအဲ့ဒီတော့ခွင့်လွှတ်ခြင်းတိခန့်ခြင်းနဲ့ပဲတိဆောက်လို့ရမယ်ကျွန်တော်တို့ရထားရတာအဲ့ဒီစတိခါသာသံသံသံဝင်ဝင်ရရရရရပြီတော်လေးကျွန်တော်တို့လည်းဒီဝိုင်းကိုပုံပေါ်ပေးရပါညို့ပြီးတော့ထားတယ်ဒီကြခဲ့ရတဲ့သွေးတွေဒီဟာတွေကအလကားမဖြစ်ပါဘူးဒီနေ့ဒီအချိန်ဒီလောက်ဒီလိုအခုလိုပြောခွင့်ရှိနေတဲ့အချိန်နေတစ်ခုထိတော့ရောက်လာခဲ့ပြီလို့ပဲပြောရမှာပေါ့နော်တိုက်ပွဲရတော့မပြီးသေးပါဘူး